အားလုံးပဲမင်္ဂလာပါTHIHA channel မှာပြန်လဲကြိုဆိုပါရစေကျွန်တော်ယနေ့လုပ်ပြမယ့် tutorial ကတော့ Photoshop သုံးပြီးငွေစက်ကူတရွက်မှ random pattern ပြုလုပ်ပုံအစဉ်စဉ်ကိုကျွန်တော်လုပ်ပြမှာဖြစ်ပါတယ်ကျွန်တော်မတင်ဖြစ်တာတော့တော်ကြာသွားပါပြီကျွန်တော်ရဲ့ audience တွေကို tutorial video file တွေပုံမှန်မတင်နိုင်တဲ့အတွက်တကယ်တောင်းပန်ပါတယ်ကျွန်တော်ပထမဆုံးကျွန်တော်တို့လောက်ရှင်တဲ့ pattern ကို Photoshop ထဲကိုဆွဲထည့်လိုက်ပါပြီးရင်သူ့ကိုကျွန်တော်တို့က selection မှတ်မှာဖြစ်ပါတယ် selection မှတ်တဲ့နေရာမှာကျွန်တော်တို့ကြိုက်တဲ့ selection ကိုကျွန်တော်တို့မှတ်လို့ရပါတယ်ဒါဆိုရင် object selection ဒါဆိုရင် quick selection ဒါဆိုရင် magic 1 2ဖြူရောင်တစ်ရောင်နဲ့ရှိနေတဲ့အတွက်ကြောင့်မလို့ဒီမှာကျွန်တော် magic 1 2ကိုသုံးလိုက်တာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ဒီမှာအဖြူရောင်လွတ်နေတဲ့နေရာမှာကျွန်တော်တို့ click လိုက်ပါဒါဆိုရင်သူကအဖြူရောင်ကိုသူက selection မှတ်ပြီးမှဖြစ်ပါတယ်ဒီနေရာမှာကျွန်တော် keyboard ကနေပြီးတော့ embed ကိုနှိပ်မယ်ဆိုလဲရပါတယ် control shift i အဲ့ဒါဆိုရင်ကျွန်တော် embed အဲ့လိုမှမဟုတ်ဘူးကျွန်တော်တို့ embed နဲ့မသွားခြင်းဘူးဆိုလို့ရှိရင်လည်းကျွန်တော်ဒီ keyboard ကနေ order ကိုဖိပြီးတော့ဒီမှာ layer mask ကိုတစ်ချက်နှိပ်လိုက်ပါဒါဆိုရင်ကျွန်တော် selection မှတ်ထားတဲ့အပြင်ကိုသူကဖယ်ပေးတာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ pattern စမှတ်လို့ရပါပြီ pattern မှတ်တဲ့နေရာမှာကျွန်တော်တခုပြောချင်ပါတယ် pattern မှတ်တဲ့နေရာမှာကျွန်တော်ကျွန်တော် main subject နဲ့နောက်ခံ background နဲ့ကျွန်တော် main subject ကတီးသန့်ရှိနေရမှာဖြစ်ပါတယ်နောက်ခံတီးသန့်ရှိနေရမှာဖြစ်ပါတယ်အဓိကပြောချင်တဲ့အကြောင်းအရာကတော့ main subject က transparent နဲ့ဖြစ်နေရမှာပေါ့ဗျာကျွန်တော်တို့ဒီနောက်ခံနဲ့ရောနေလို့မရပါဘူးအဲ့ဒီအတွက်ကျွန်တော်တို့ကခုနက selection ပေးပြီးတော့သူ့ကိုကျွန်တော်ကိုက်ထုတ်လိုက်တာဖြစ်ပါတယ်ဒီနေရာမှာကျွန်တော်အရင်ဦးဆုံးသူ့ကို button မှတ်မှာဖြစ်ပါတယ်အတိ menu တွေကကျွန်တော်တို့ဒီမှာဆိုရင်ကျွန်တော်ဒီမှာပုံမှန်ဆိုလို့ရှိရင်တော့ဒီမှာ define button ကိုမှတ်မှာဖြစ်ပါတယ်ဒီနေရာမှာကျွန်တော်တို့က selection ဒီမှာပေးထားတာကကျွန်တော်တို့ layer mask မှာထောက်တာဖြစ်တဲ့အတွက်ကြောင့်မလို့ဒီနေရာမှာကျွန်တော်တို့ define button လုပ်လို့မရပါဘူးဒီနေရာကနေပြီးတော့ကျွန်တော်တို့ဒီသူ့ရဲ့မူရင်း layer ကို selection မှတ်ထားပြီးတော့မှဒီမှာ edit ထဲမှာရှိတယ်ကျွန်တော်ဒီမှာ define button ဒီမှာကျွန်တော်ဒေါ်လာပုံလေးနဲ့ပဲကျွန်တော်မှတ်လိုက်မှာဖြစ်ပါတယ်ဒါတော့ကျွန်တော်ကြိုက်တဲ့ name ပေးလို့ရပါတယ်ဒီပုံကိုကျွန်တော်က pattern မှတ်လိုက်ပြီးဖြစ်ပါတယ်ကျွန်တော်ဒီ file menu တွေက new ထဲမှာကျွန်တော်တို့ဒီမှာကျွန်တော်သုံးမဲ့ design ပေါ့ကျွန်တော်သုံးမဲ့ paper ကျွန်တော်ထုတ်မဲ့ print ရဲ့ size အဲ့လိုမျိုးပေါ့နော်ဒီမှာတော့ကျွန်တော်က9လက်မှ9လက်မှ resolution 300နဲ့ကျွန်တော်ပြပြီးမှာဖြစ်ပါတယ်ကျွန်တော်ဒီ new layer ခေါ်မှာဖြစ်ပါတယ်ဒီမှာ new layer ပါ new layer ပွားပြီဆိုလို့ရှိရင်ကျွန်တော်တို့ edit ထည့်ရပါပဲဒီမှာ face ကျွန်တော် keyboard ကနေ shortcut key shift key နဲ့ F5 နဲ့တွဲနေမယ်ဆိုလည်းရပါတယ်ဒီမှာကျွန်တော်တို့က content မှာကျွန်တော်တို့ကဒီမှာ pattern ဖြစ်နေရပါမယ်ဘာလို့လဲဆိုတော့ကျွန်တော်တို့က pattern ကိုကျွန်တော်မှတ်ပြီးတော့အဲ့ဒီ pattern ကိုမှတ်ပြီးတော့အဲ့ဒီ pattern ကိုကျွန်တော်တို့က random လုပ်မှာဖြစ်တဲ့အတွက်ကြောင့်မလို့ pattern ကိုရွေးပြရမှာဖြစ်ပါတယ်ဒီမှာ custom pattern နေရာမှာကျွန်တော်တို့နောက်ဆုံးမှတ်ခဲ့တဲ့ခုနမှတ်ခဲ့တဲ့ pattern ကိုကျွန်တော်ရွေးပြရမှာဖြစ်ပါတယ်ဒီမှာကျွန်တော်တို့က random free ဖြစ်နေရပါမယ်ဒီမဲ့ကျွန်တော်တို့ဒီမဲ့ blending mode နဲ့ဒီ opacity မှာတော့ normal နဲ့ 100% ပဲထားပြီးရမှာဖြစ်ပါတယ်ပြီးရင် click OK ပါအဲ့မှာကျွန်တော် box တစ်ခုကြာလာပါပြီအဲ့ဒီမှာကျွန်တော်ဒီမှာဒီ density ကိုကျွန်တော်တို့ကိုကြိုက်လို့ထားလို့ရပါတယ် density သူ density နည်းမယ်ဆိုလို့ရှိရင်ကျွန်တော်ကသူ့ရဲ့သိသိစာသူ့ရဲ့ပမာဏနည်းသွားမှာဖြစ်ပါတယ် density များလို့ရှိရင်သူ့ရဲ့သိသိစာသူ့ရဲ့ပမာဏများလာမှာဖြစ်ပါတယ်ဒါကတော့ကျွန်တော် minimum scale ဆိုတာကျွန်တော်တို့အနည်းဆုံးသတ်မှတ်ထားတဲ့ scale ပေါ့ဗျာကျွန်တော်ကဒီမှာသဘောမဲ့ဒီကောင်ကိုကျွန်တော်က1သတ်မှတ်ထားတယ်ဒါကိုကျွန်တော်တို့ကဒီ maximum scale မှာ5သတ်မှတ်ထားရဆိုလို့ရှိရင်1နဲ့ဒီ3ရဲ့ကြားထဲမှာရှိတဲ့ scale တွေကို random လုပ်ပြီးမှဖြစ်ပါတယ်အပေါ်အောက်ကိုကျွန်တော်တို့1ထားမယ်ဆိုလို့ရှိရင်သူကတော့ပုံစံတစ်မျိုးပဲထွက်မှာဖြစ်ပါတယ်ဒီနေရာမှာကျွန်တော်ကအပေါ်မှာကျွန်တော် 0.5 ထားလိုက်ပါမယ်အောက်မှာတော့ကျွန်တော် 1.5 ထားလိုက်ပါမယ် density ကိုကျွန်တော်က1ထားလိုက်ပါမယ်ဒီနေရာမှာ color ဒါကိုတင်မယ်ဆိုလို့ရှိရင်သူ့ကိုကျွန်တော် color random ပေါ့ကျွန်တော်အရောင်ကြီး9ရောင်ဖြစ်တဲ့နီမော်ဝါစိမ့်ပြနေရဲ့သူ့ရဲ့အရောင်တွေကိုဒီမှာ random သုံးပြီးမှဖြစ်ပါတယ်ဒါကတော့ကျွန်တော်က brightness
ဒီကျွန်တော်တို့ဒီ highlight နဲ့ shadow တွေကိုသူက random လုပ်ပြီးမှဖြစ်ပါတယ်ဒါတွေနှစ်ခုတော့ကျွန်တော်တို့00ပဲထားမှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့က click OK ပါဒါဆိုရင် layer တစ်ခုရပါပြီကျွန်တော်ဒီမှာဆိုရင်ဒီ layer 1မှာ blending option နဲ့ဝင်ပြီးတော့သူ့ကိုကျွန်တော်အရေးချမှာဖြစ်ပါတယ်အဲ့တော့ကြောင့်မို့လို့ဒီမှာ drop shadow ပါဒီမှာဆိုရင်ကိုကြိုက်သလောက်အရေးကိုချလို့ရပါတယ်ဒီမှာကျွန်တော် pattern အများကြီးကိုတစ်ခါတည်းအပြည့်လုပ်ပေးလိုက်လို့ရပါတယ်ဒါပေမဲ့ရုပ်တည်ရှိလေးဖြစ်သွားအောင်လို့ကျွန်တော် layer အများကြီးလုပ်မှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ new layer ပါပြီးရင် keyboard ကနေ shift F5 ပြီးရင် click OK click OK ပါပဲဒီမှာဆိုရင်ကျွန်တော်ဒီနေရာရဲ့ဒီနေရာရဲ့ဒီနေရာရဲ့ကြံပါသေးတယ်ဒါဆိုရင်ကျွန်တော်တို့ခုနကလိုမျိုးပဲ new layer ပါ keyboard ကနေ shift F5 ပြီးရင် click OK click OK ပါဒီမှာနည်းနည်းလေးကြံသေးတယ်ဗျအဲ့လာကိုလေကျွန်တော်တို့ခုနလိုမျိုး new layer ပဲ shift F5 click OK click OK ပါဒါဆိုရင်ကြားသလောက်တော့ဖြစ်သွားပါပြီဒီနေရာမှာကျွန်တော်ဒီ layer ရဲ့အောက်မှာခဏလေးနော်ကျွန်တော်တို့ဒီ layer ကိုနည်းနည်းလေးကျွန်တော်ချဲလိုက်ပါမယ်ဒါဆိုရင်ကျွန်တော်တို့ဒီမှာ drop shadow ရှာတာဖြစ်ပါတယ်ဒီ layer 3ခုကျွန်တော် drop shadow မရှာတော့ပါဘူးကျွန်တော် keyboard ကနေ order ကိုနှိပ်ပြီးတော့ဒီ effect ကိုဆွဲသွားရုံပါပဲဒါကကျွန်တော်ဒီငွေဆက်ကူတရွက်ကနေပြီးတော့ random pattern လုပ်တဲ့အကြောင်းကိုကျွန်တော်ပြောပြတာဖြစ်ပါတယ်ကျွန်တော်ရဲ့ video file တွေကမိတ်ဆွေတို့တောင်းတညာနေသုံးတဲ့တယ်ဆိုရင်ကျွန်တော်ရဲ့ THIHA channel ကို subscribe လုပ်ခဲ့ပေးပါဦးအားလုံးစင်မိကြပါစေ